ကျိုးမလို့စီနဲ့ဘဝကျိုးလည်းမလို့စီနဲ့တွေးကြုံရတဲ့တခြားမှာတော့လေဒီတစ်ခေါက်ရေးပေးရအစိုးဆုံးပဲအစိုးဝါဆုံးအခြေအနေအဖြစ်ပြက်နေဖြစ်နေတာပေါ့နော်ရင်ဆိုင်နေရတာဖြစ်တဲ့အတွက်အရန်ပြီးတော့လေစိတ်မကောင်းဖြစ်တယ်စိတ်ထိခိုက်ခံစားမှုတွေဖြစ်တယ်ကြေကွဲစရာအဖြစ်ပြက်တွေလည်းအများများရယ်ပေါ့နော်ဆိုတော့ဟိုထိခိုက်နစ်နာမှုတွေလည်းအများများပါတယ်သတင်းတွေဖတ်တဲ့အချိန်မှာဆိုရင်စက်တောင်မဖက်ရက်လောက်အောင်စိတ်မကောင်းဖြစ်ရရပေါ့နော်မွေးနွေးအလှအဖြစ်ပေါ့အဲသိန်းတရာမတည်ပြီးတော့ပလူရန်ရင်းနဲ့ဟိုကျန်တဲ့မိဖက်စီပွားရေးလုပ်ငန်းရှင်တွေလာတဲ့သူတွေကိုပေါ့နော်အဲအလှကောက်ခံတော့မှာဖြစ်ပါတယ်အခုဆိုရင်ပေါ့နော်နန်းစုနဲ့နန်းစုအုံမွားနေပြီးတော့တိန်း30မှတည်ပြီးတော့ပေါ့နော်အဲဒီခရရသားသမီးတွေလည်းအားလုံးလှူဒန်းနိုင်အောင်အားလုံးရဲ့အလှလဲပါစီခြင်းတဲ့အတွက်ကြောင့်မလို့ပေါ့နော်နန်းစု page ကနေပြီးတော့လိုအပ်တဲ့နေရာတွေမှာသွားရောက်လှူဒန်းမယ်ဆိုပြီးတော့အလှခံ post လေးပေါ့နော်အဲအဲ့ဒီမှာလည်းပြည်သက်တွေအကုန်လုံးကဝိုင်းပြီးတော့လှူကြတာအဲတနိုင်ငံလုံးကပြည်သက်တွေရောတခြားနိုင်ငံရဲ့ချားပြည်သက်တွေရောပြီးတော့နန်းစုရဲ့အဲတငယ်ချင်းတွေမိတ်ဆွေတွေနောက်ဟိုစီးပွားရေးမိတ်ဖက်တွေပေါ့နော်သူတို့တွေရာလည်းဝိုင်းပြီးတော့လှူပေးကြပါတယ်အတချို့ဆိုရင်ပေါ့နော်ကြည်နူးစရာကောင်းတာ9000တောင်းကနေပြီးတော့စပြီးတော့လှူရဲလူတွေလည်းအများကြီးတွေ့ရရယ်ပေါ့နော်အဲဆိုတကယ်အရန်ကြည်နူးပီတီဖြစ်စရာကောင်းပါရဲ့အခုချိန်ထိနဲ့ဆိုကောက်ခံထားတဲ့အလှငွေရတော့300ကျော်ရှိသွားပြီပေါ့နော်အဲအဲ့ဒါလေးနဲ့ပြီးွားရေမနှက်ပြန်ဆိုရင်နဲ့ဆိုအာနဲ့ဆိုမနှက်ပြန်မွေးနေပေါ့နော်မွေးနေမှာဆိုလို့ရှိရင်လည်းနဲ့ဆိုရဲ့ဟို product လေးထုတ်တာတစ်နှစ်ပြည့်လဲဖြစ်တယ်ဆိုတော့မွေးနေ့မှာပြည့်သွားတာဆိုတော့အမတ်တရအဲပွဲလေးပေါ့နော်အဲ့ဒါလေးလည်းရှိတယ်ပေါ့ဟိုးရင်ကစီစဉ်ထားရပေါ့လေအဲ့ပွဲမှာလည်းနဆူကလေနဆူရဲ့မိဖက်အဲ partner တွေပေါ့နော် partner တွေစီးပွားရေးလုပ်ငန်းရှင်တွေပေါ့နော်အဲသူတို့တွေလည်းလာကြမှာပေါ့နော်သူတို့စီကနေလည်းအဲရေဘေးအတွက်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ရေဘေးအတွက်ပေါ့အဲအလှခံမှုအတွက်ကိုနဆူတူရဲပေါ့နော်အဲမာတီကိုနောက်ထပ်သိန်းတရာပေါ့နော်အဲ့လိုမျိုးလူမတီးပြီးွားတော့မနှက်ဖြန်မွေးနေ့မှာအဲအဲ့ဒီခုနမိဖက်စီဝိုင်းလုပ်ငန်းရှင်တွေစီရနေပြီးတော့ထပ်ပြီးတော့အလှခံသွားဖို့လည်းရှိပါတယ်ဟုတ်တယ်မွေးနေ့အတွက်ယူယူပြီးတော့ဒါမွေးနေ့အလှအဖြစ်ပေါ့အဲသိန်းတရာမတီးပြီးတော့လူရန်ရင်းနဲ့ဟိုကျန်တဲ့မိဖက်စီဝိုင်းလုပ်ငန်းရှင်တွေလာတဲ့သူတွေကိုပေါ့နော်အဲအလှကောက်ခံသွားမှာဖြစ်ပါတယ်အဲ့လိုမြင်တွေ့နေရတာတွေလိုင်းပေါ်မှာတွေ့နေရတာကြားနေရတာတွေကလေတကယ်စိတ်ထိခိုက်စရာခြေကွဲစရာအဖြစ်ပြက်တွေအများကြီးပဲပေါ့နော်ဟိုနေစိုးလို့ဆိုလဲနှစ်တိုင်းလိုလိုရေဒီမိုးရတဲ့ရောက်ပြီဆိုရေဘေးတွေကအနေနဲ့အများကြုံတွေ့ရတဲ့အတွက်တစ်တိုင်းလိုလိုရေဘေးအတွက်လှူဖြစ်တယ်။ဒါမဲ့လေဟိုတွေ့ကြုံရတဲ့တခြားမှာတော့လေဒီတစ်ခေါက်ရေဘေးကအစိုးဆုံးပဲအစိုးဝါဆုံးအခြေအနေအဖြစ်ပြက်နေဖြစ်နေတာပေါ့နော်ရင်ဆိုင်နေရတာဖြစ်တဲ့အတွက်အရန်ပြီးတော့လေစိတ်မကောင်းဖြစ်တယ်စိတ်ထိခိုက်ခံစားမှုတွေဖြစ်တယ်အခုဆိုရေတက်တာဆိုလည်းအရန်မြန်ပြီးတော့ဒါမမျောလင့်ထားတဲ့အခြေအနေတွေဖြစ်ရတယ်။ပြီးလို့ရှိရင်မြေပြိုမှုတွေဆိုတာလည်းရှိရယ်။အဲနောက်ရေဒီရေဘေးကြောင့်အိမ်တွေပျောက်သွားတာတွေအဲလူတွေဆုံးရှုံးရတာလူတွေပျောက်ဆုံးတာတွေဆိုတော့ဒီတစ်ခေါက်ရေဘေးရတော့ဟိုပေါ့နော်တစ်ခါမှမဖြစ်ဘူးရဲ့အခြေအနေမျိုးတွေပေါ့နော်ကြုံတွေ့နေရတယ်။အဲကြေကွဲစရာအဖြစ်ပြက်တွေလည်းအရန်များရယ်ပေါ့နော်။ဆိုတော့ဟိုထိခိုက်နစ်နာမှုတွေလည်းအရန်များပါတယ်။ဒါကြောင့်မလို့စိတ်ချိုးခါရီဆိုလေသတင်းတွေဖတ်တဲ့အချိန်မှာဆိုရင်စက်တောင်မဖက်ရက်လောက်အောင်စိတ်မကောင်းဖြစ်ရရယ်ပေါ့နော်။အဲ့တော့စိတ်မကောင်းဖြစ်နေုံနဲ့တော့မရဘူးဆိုပြီးတော့လည်းသူတို့ဟိုပေါ့နော်စ조사ပြီးငါရောဟိုပေါ့နော်ဘာလေးများသူတို့အတွက်တထောင်တနေရာလေးများဟိုအထောက်အပံ့လေးခေါင်းလေးဖြစ်မလဲဝင်ကူနိုင်မလဲဘယ်ဟာလေးများစ조사ပေးလို့ရမလဲဆိုပြီးအတက်နိုင်ဆုံးဘတ်ပေါင်းစုံကနေပြီးတော့ပေါ့နော်ဒီဟာဟို조사ရဲကိုလည်းတက်နိုင်သလားဝင်လူရဲမတီရဲတငယ်ချင်းတွေမိတ်ဆွေတွေကဟာနတ်ဖြန်နစ်မွေးနေနေပါလို့ခြင်းလဲအမြင်အကုန်လုံးလာမေးကြရယ်ပေါ့နော်အဲတော့ဆိုဟဲတော်ပါပြီလက်ဆောင်တော့မယူတော့ဘူးအဲလက်ဆောင်ပေးမယ်အစားပေါ့နော်အဲနတ်ဆိုဒီမှာအခုမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ရေဘေးအတွက်ကိုပေါ့နော်တခုခုပါဝင်ပေးပါလှူအားပဲဖြစ်ဖြစ်လူအားပဲဖြစ်ဖြစ်ငွေအားပဲဖြစ်ဖြစ်အဲအဲ့လိုမျိုးလေးတခုခုပါဝင်ပေးရတဲ့ဆုကိုလက်ဆောင်ပေးသလိုပဲပေါ့နော်မွေးနေ့လက်ဆောင်ပေးသလိုပါပဲအဲ့တော့တခုခုပါဝင်ပေးပါအောင်ဆိုပြီးတော့ပြောလိုက်တယ်မွေးနေ့လက်ဆောင်အဖြစ်လှူတဲ့သူတွေလည်းရှိရဲအဲအဲ့လိုမျိုးဝင်ပြီးတော့ပါဝင်ကူညီမဲ့သူတွေလည်းရှိရဲပေါ့နောက်မိဖက်စီဝါရေးသမားတွေအဲပြီးတော့အဲ့နေဆုရဲ့မွေးပေါ့နော်ဒီမိတ်ဆွေတငယ်ချင်းတွေပေါ့နော်အားလုံးကအဲဝင်ပြီးတော့ supportလောက်ကြတယ်ပါတီစပိတ်လောက်ကြတယ်ပေါ့အဲ့ဒါလေးကြီးပြီးတော့ဩဒီနှစ်မွေးနေ့မှာတော့ငါပေါ့နော်ဒီအမှတ်တရလေးဒီအဲကောင်းမွန်တဲ့အရာလေးတွေအဲလုံနိုင်သွားတယ်ပေါ့နော်အဲ့လိုမျိုးလေးအဲအမှတ်တရဖြစ်ရပါတယ်ဟိုမွေးနေ့ပြီးွားရင်လည်းမစုပေါ့နော်လိုအပ်တဲ့နေရာတွေသွားရောက်လှူဒန်းမှုအတွက်လည်းပေါ့နော်အဓိကကတော့စားစရာတွေပေါ့စားစရာတွေကိုအဓိကလှူမယ်ပြီးွားလို့ရှိရင်ဟို
သုံးဆောင်ပစီရေနောက်အဓိကကတော့ဆေးဝါးပစီပေါ့အဲအသုံးဆောင်ပစီရေဆေးဝါးပစီနောက်တချို့နေရာတွေမှာတော့ဟိုအကုန်လုံးဟိုပေါ့နော်ဒီအသက်ကယ်တဲ့အချိန်မှာလိုအပ်နေတဲ့အရာတွေပေါ့နော်ရုပ်တရက်လိုအပ်နေတဲ့အရာတွေတို့အဲပြီးွားတော့ပြန်လည်ထူထောင်ရေးအတွက်ပြန်လိုအပ်နေတဲ့အရာတွေလည်းရှိရဖြစ်တဲ့အတွက်ကြောင့်မလို့နော်သူပုံစံမျိုးစုံနဲ့ပေါ့နော်ရသွားအောင်လို့အဲ့လိုစဉ်းစားပြီးတော့လိုအပ်တဲ့ပစီရေလည်းဖြစ်စေချင်တယ်ပေါ့နော်လူတဲ့အရာတွေကသူတို့တကယ်လိုအပ်တဲ့ပစီရေနဲ့ထိထိရောက်လည်းဖြစ်စေချင်တဲ့အတွက်တေချာစဉ်းစားပြီးတော့လူရန်သွားပါမယ်ပလန်ချပြီးတော့ပေါ့နော်လူရန်သွားပါမယ်ရှင်အားလုံးရဲ့အလှလည်းဖြစ်နေတော့လေဟုတ်ကဲ့နဆုရဲ့ page မှာပေါ့နော်နဆုဒီအဟိုမတီငွေလေးထည့်ပြီးတော့အားလုံးဟိုလူချင်းတဲ့သူတွေဟိုပေါ့နော်လာပြီးတော့လူကြပါအဲနဆုပေါ့နော်ဒီအားလုံးခုနှစ်ရက်သားမြေအလှရောပြိသက်တွေရောတငယ်ချင်းမိတ်ဆွေတွေရောဝိုင်းပြီးတော့နဆုသွားလှူမယ်ဆိုတော့လှူချင်ရတယ်လူချင်းကြတော့ကဲကျန်တဲ့သူတွေလည်းအလှပါပါစေဆိုပြီးတော့ post တင်လိုက်တာအဲ့ဒါကိုအဲ timing သမီးလေးကတွေ့ပြီးတော့နဆု page ကနေပြီးတော့အဲ့ဒါနဆုကိုဆက်သွယ်လာပြီးတော့အွေဆက်သိမ်းလှူသွားရဲ့ရှင့်ဟုတ်အဲ့လိုမျိုးလေးလှူတာဟုတ်အရင်တော့ကတော့ခင်မှုရဲ့ရှင့်ဟုတ်အရင်တော့ခင်တဲ့မိတ်ဆွေပေါ့နော်အဲ့ဒါ तू ကအဲ့အဲ့ page မှာတဲ့ post တင်ထားတာလေးတွေ့လို့ तू လည်းဝင်ပြီးတော့လှူချင်ပါတယ်ဆိုတော့အဲ့ one band တတာနဲ့ကြိုးဆိုပါတယ်လို့လှူပါလို့ဆိုပြီးတော့ရှိပေးမှာပေါ့နော်ဒါမမျှော်လင့်တဲ့အခြေအနေနဲ့ကြုံတွေ့နေရတဲ့သူတွေအားလုံးအတွက်ပေါ့နော်ဟိုဒီနဆုတို့ပြည်သူတွေရောအကုန်လုံးပေါ့တနိုင်ငံလုံးကနေပြီးတော့ဟိုစိတ်မကောင်းမဲ့ဖြစ်ပြီးဝိုင်းဝန်းကူညီနေကြတာအတက်တရောနဲ့ပါဝင်နေကြတာအရာလဲအတက်စရာဖြစ်ရပါတယ်အကုန်လုံးနဲ့သူတို့တွေလည်းပေါ့နော်အဲဒီရေဘေးကိစ္စကိုပဲအာယုံဆိုင်ပြီးတော့ဟိုစူးစမ်းပြီးတော့ပေါ့နော်တက်နိုင်တဲ့အားလေးနဲ့အထောက်ပံ့တရောင်းတနေရနေပြီးတော့ဝိုင်းဝန်းကူညီပြီးတက်နိုင်တဲ့လောက်စွမ်းအားတဲ့လောက်ပေါ့နော်အဲဝင်ပြီးတော့ပါဝင်ကူညီကြပါမယ်အဲအားလုံးလည်းအတူတူဒီရေဘေးကိုခံစားနေရတဲ့သူတွေအားလုံးနဲ့တဒါးတဲ့အတူတူရှိနေပါမယ်လို့အဲ့ဒီအတွက်အားတင်းထားပါလို့ပြောချင်ပါတယ်ဟုတ်